ညကတညလုံးအိတ်မက်တွေမက်ခဲ့ပြီးတော့မနဲ့မိုးလင်းလာတော့အိတ်မက်ကိုဘာတစ်ခုမှမမှတ်မိတော့တာဖြစ်ဘူးလားအိတ်မက်ဆိုတစ်ခုကိုပဲထပ်ခါထပ်ခါမက်နေတာကိုဖြစ်ဘူးလားတချို့အိတ်မက်တွေဆိုကြတော့အစအဆုံးအတိအကျကြီးမမှီနေတာဘာကြောင့်လဲပြီးတော့အဲ့ဒီလိုမမှီတဲ့အိတ်မက်မျိုးတွေကကို့ဘဝကိုတစ်မျိုးတစ်ဖုံလွန်မိုးနေတယ်ဆိုတာကိုခံစားမိဘူးလားတချို့ကလည်းကိုမက်လိုက်တဲ့အိတ်မက်ကိုအတိတ်ပဲကောက်ချင်ကြတယ်အိတ်မက်တိတ်တုံကြမ်းတွေဝဲပါကြတယ်အိမ်မက်အတိတ်ပဲဖွင့်ဆိုချက်တွေကိုတကယ်မှန်ရဲ့လားအိမ်မက်ဆိုတာမမျော်လင့်ပဲဖြစ်ပေါ်လာတာမျိုးမဟုတ်ပါဘူးတနေ့တာအချိန်အတွင်းမှာကို့မညာကစုဆောင်းထားတဲ့အချက်လက်တွေကိုအခြေခံပြီးတော့မှအိမ်မက်ဆိုတာဖြစ်လာတာပါတကယ်တော့အိမ်မက်ဆိုတာတင့်သိစိတ်နဲ့မသိစိတ်တွေကအရာတွေကိုပေါင်းစပ်ပြီးဖြစ်ပေါ်လာတဲ့ပုံရိပ်လူတွေဖြစ်ပါတယ်များသောအဖြစ်တင့်မသိစိတ်တဲ့တင်းအောင်းနေတဲ့ကြောက်စိတ်တွေဒေါသစိတ်တွေမျော်လင့်ချက်တွေကိုအခြေခံပြီးဒီအိမ်မက်တွေဖြစ်လာတာပါ။သင်အစအဆုံးမှတ်မိတဲ့အိမ်မက်မျိုးကို No Cha အိမ်မက် Lucid Dreams လို့ခေါ်ပါလေ။ Lucid Dreaming မှာသိထားတဲ့အိမ်မက်နှစ်မျိုးရှိပါတယ်။ပထမအိမ်မက်ကတော့ Dream Initiated Lucid Dream ဖြစ်ပြီးဒုတိယတစ်မျိုးကတော့ Wake Initiated Lucid Dream ဖြစ်ပါလေ။ Dream Initiated တွေကိုအိမ်မောကျသွားတဲ့အခါမှာမြင်မက်နိုင်တာဖြစ်ပြီး Wake Initiated ကိုတော့ခဏလောက်အိပ်ပျော်ပြီးတရေနိုးလာပြီးတော့ REM sleep အဆင့်ကိုမရောက်ခင်မှာမြင်မဲ့ခြင်းဖြစ်ပါတယ်။ Wake initiated lucid dreams တွေကိုအယုံမတက်ခင်အချိန်တွေနေ့လယ်နေ့ခင်တရေတမောအိပ်တဲ့အချိန်တွေမှာမြင်မဲ့ကြတာများပါတယ်။ဒါဆိုရင် lucid dream ကိုဘယ်လိုအသုံးချလို့ရသလဲ။တကယ်တော့ lucid dreams တွေဟာတီထွင်ဖန်တီးနိုင်စွမ်းနဲ့ပြဿနာကိုဖြေရှင်းနိုင်စွမ်းအစရှိတာတွေကိုမြင့်တင်ပေးနိုင်တဲ့အတွက်ကိုယ့်ဘဝကိုအအောပွဲကောင်းလောက်အောင်ပြောင်းလဲပေးနိုင်တဲ့အရာတဲ့အိမ်မက်တွေဟာ lucid dreams တွေဖြစ်နေရင်အတိတ်ပဲမရှိတဲ့အိမ်မက်မဟုတ်ပါဘူး။ဒါကြောင့် lucid dreams တွေအကြောင်းသေသေးချာချာနားလည်အောင်မက်လိုက်တဲ့အိမ်မက်တွေရဲ့သဘောတရားကိုနားလည်အောင်အိမ်မက်တွေဆိုတာအတိတ်ပဲရှိတယ်ဆိုတာကိုသိအောင်ဖတ်တဲ့နောက်ဆုံးတော့ကျွန်တော်ညွှန်လိုက်ပါမယ်။ Stephen LaBarge နဲ့ Howard Rangel တို့ရေးထားတဲ့ lucid dreaming ဆိုတဲ့စာကိုဖတ်ပြအောင်ဖတ်လိုက်ပါ။ဘယ်မှာဖတ်မလဲ? Show Note application မှာဖတ်မယ်။ဘယ်လိုဖတ်မလဲအခုပဲ Play Store App Store ကနေ Shunot application ကို download လုပ်လိုက်ပါကိုယ့်ရဲ့ account ဖောက်လိုက်ပါတနည်းစား subscription fee သွင်းလိုက်ပါသွင်းတဲ့အခါမှာဟောဒီမှာကျွန်တော်ပြထားတဲ့ coupon link ကို screenshot ရိုက်ပြီး Shunot page messenger မှာပြလိုက်ပါတနည်းစား subscription fee မှာ35,000ခန့်တော့တက်တာသွားပါလိမ့်မယ်ကဲအခုပဲ Shunot application မှာ Lucid Dreaming ဆိုတဲ့စာအုပ်ကိုဖတ်လိုက်ပြီးတော့ကိုယ့်ရဲ့အိမ်မက်တွေဘယ်လိုဖြစ်ပေါ်လာတာလဲနော်အမြဲမမှီနေတဲ့ lucid dreaming ကိုဘယ်လိုဘဝအတွက်အသုံးချလို့ရတယ်လဲဆိုတာကိုသိအောင်လုပ်ပြီးတော့ကိုယ့်ရဲ့အိမ်မက်ကိုအတိတ်ပဲရှိရှိဆက်ဆက်ပြီးမက်လိုက်ကြပါကိုယ့်ရဲ့ထူးခြားတဲ့အိမ်မက်တွေရှိရင်လည်း comment မှာရေးခဲ့ပြီးပါကျွန်တော်တို့ဝိုင်းဖတ်ခြင်းလုပ်ပါ thank you